အလုံးမင်္ဂလာပါအကျွန်တို့ရခိုင်စီစဉ်ကနေကြိုဆိုပါရစေ A စီစဉ်ကိုနရင်းစရာတတော်ဌာနကတွန်ဆားပေးနေကြပါ A တပည့်တွန်ဆားပေးလာဖို့တတော်တီကရခိုင်ပင်နေအစိုးရအဖွဲ့ဤရတရာစီမေကင်းချွန်လုံးဝေးမှာပင်နေဝန်ကြီးချုပ်ကပေသူတီကိုဇာပြောလိုက်ပါလေရခိုင်ပင်နေမှာအလားကောင်းမွန်ခွန်ရိုက်စီတီကကောင်းများလာနေရလို့ပင်နေရီမုံကြီးကပြောပါရစေရခိုင်ပင်နေမှာမိုက်ရှောင်းတစ်ကိုကဒူတီနဲ့ကူခဲပြီးကကြောင်းတန်းနေကြရတဲ့ကြောင်းစုကြောင်းသားတီအတော်အသိုက်ကင်အွန်ကြီးတီထောက်ပဲ့ပြီးမှုလိုအဲ့နေရီဆိုရတဲ့တော်နဲ့အတူရခိုင်ပင်နေကအခါစင်းဝန်စားဖို့ကောင်းရတဲ့တော်တီကိုတွန်ဆားပေးလာပါမယ်ရခိုင်ပင်နယ်အစိုးရအဖွဲ့ဤလုံဆောင်ချာတီထဲမှာဥပဒေနဲ့မညီခင်ပြည်သူတီကအရှိမရအရေးယူနိုင်ရလို့ပြည်နေဝန်ကြီးချုပ်ဦးညီဘူးကပြောပါရယ်ဇူလိုင်လ20ရက်နေ့မိုးထားပိုင်းကစိုက်တွေမျိုးဥဥက္ကမခဲမမှာပြုလုပ်ခဲ့ရယ်ရခိုင်ပင်နယ်အစိုးရအဖွဲ့ဤရတရာစီမံကိန်းရှင်လွန်ပွဲအခမ်းအနားမှာဝန်ကြီးချုပ်ကအခုပိုင်းပရော့ဆိုခါဆော်ဖိုက်ပါရယ်ကျွန်တော်တို့ဘက်မှာလိုအပ်ချက်တွေအားနည်းတဲ့မပြည့်စုံတာတွေရှိပေါင်းရှိအမှားအင်းရရှိဥပဒေနဲ့မညီညွတ်တာရှိတယ်ကျွန်တော်တို့အချင်းချင်းအရေးကြီးပါပြောပါဟိုင်းတာရှိခိုင်းမှာကျွန်တော်တို့ခိုင်းရင်တော့ခိုင်းခိုင်းရင်တော့အလုပ်လုပ်ရဖြစ်ပါတယ်ကျွန်တော်တို့လုပ်ကြဆောင်ရနေတဲ့နေရာမှာရခင်ကလုပ်ဆောင်ခဲ့တဲ့အဟောင်းအတိုင်းလုပ်နေတာမဟုတ်ပါဘူးလူချင်းနဲ့မူချင်းနဲ့လုပ်ငန်းစဉ်အစ်စ်တင်နဲ့ဘဝရတွေနဲ့ကျွန်တော်တို့အစ်ရေးဆွဲလုပ်ဆောင်နေပါတယ်ရခိုင်ပင်နယ်ဆိုရာဖွဲ့စော် PLR တာဝန်ကိုတာဝန်ယူဝဲရတော့ပြည်နေအရေးကိုအခုပိုင်းလာခင်ဆောင်ရုံးနေစော်ဖရိုက်ပြီးကအဆိုရာနေပေဖရိုက်ဖရိုက်ဝန်ထန်နေပေဖရိုက်ဖရိုက်ဖရိုက်လာရပြဒနာဒီအားလုံးကိုအဆိုရာအဖွဲ့ကတာဝန်ယူနိုင်ရလို့လဲဝန်ကြီးချုပ်ကပြောလာပါတယ်ဝန်ကြီးချုပ်ခင်ဗျာကျွန်တော်တို့ကတာဝန်ရပ်ပိုင်းလို့ရှိပါဘူးဘယ်မျိုးနဲ့ဒီလိုမျိုးရှိပါ့ရခိုင်ဟာရခိုင်ပါရခိုင်အကျိုးကိုကာကွယ်နေတဲ့ရခိုင်ကောင်းဆောင်တဲ့ကောင်းတစ်ယောက်ရခိုင်ယူထုကပြောလို့အားကြောင့်ရခိုင်ယူထုကိုကျွန်တော်တို့ခံစားနေရတဲ့အငဲသားတွေကျွန်တော်တို့မက်ကပ်ယူပေးနေတယ်မပြေပါဘူးအစားအသောက်အတော့တွေ့နေတယ်မပြေပါဘူးကျွန်တော်တို့ရဲ့လူချုံရဲ့ဝန်ကြီးချုပ်အနေနဲ့ဒီတော်စုကိုတော့တော့နိုင်ငံတကာကိုဆိုတော့ရင်းဆိုင်ရေးတဲ့ကောင်းဆောင်တို့ကကျွန်တော်တို့ကြည့်နေစမ်းဝန်ကြီးချုပ်အနေနဲ့ဒီခိုင်ပြည်သူရဲ့အားကိုပြီးတော့ကျွန်တော်တို့ရဲ့ဒီမိုကရေစီလက်ချကျဝေးရှင်းထားတဲ့အစိုးရကဒီဒီလူတို့ပေါ်တော့အကြီးကလေးသားလို့ခိုင်ပြည်ဘူးကိုတောင်းပန်ဆောင်ချောင်းမှာအစိုးရဝန်ဆောင်တော်တွေကဖြစ်တဲ့ကျွန်တော်တို့ချုပ်ပြပြဆိုကျွန်တော်တောင်းဆိုရန်ကပြုလုပ်ခရရဲ့ခဏမှာအစိုးရဌာနဆိုင်ရာတီကရတရာထေမှာသူတို့ဆောင်ရောရှာတီနဲ့ဆာလို့ဆောင်ရောလာဖို့လုံငင်းစင်တီကိုရှင်လွန်ပရိုကရာခါပရီကတာရောက်လာတဲ့ပြည်သူတီကလည်းလွယ်ရှာတီကိုထောက်ပြဆွေးနွေးခဲ့ကြပါတယ်ရခိုင်ပြည်နယ်မှာအခုနောက်ပိုင်းမွန်ခေါ်ဖရိုက်စင်တီဖရိုက်ပေါ်မှုရတလာနေစော်ရီဇာကောင်းပါလေရခိုင်ပင်နယ်ထဲမှာအခုနောက်ပိုင်းအရသိစာသောက်ဆာလိုဖရိုက်လာရီမှုန်ခွန်ဖရိုက်စင်တီဆိုကကောင်းမြပရလာနေရလို့ပရီနီရစ်တက်ဖွေမုံရေမုံရီစိန်လွန်ကပြောပါရယ်ရခိုင်ပင်နယ်ရစ်တက်ဖွေလုံဆောင်ရှာတီနဲ့ပတ်သက်လို့ဇူလိုင်လ20ရက်နေ့နေခွန်2နာရီကစိုက်တွေမှာရှိရပရီနီရစ်တက်ဖွေမုံယုံအစီအဝေးခဲမမှာပြုလုပ်ခရယ်လူထုရှောင်းလောင်းပွဲမှာရေမုံရီကအခုပိုင်ပရော့ဆိုလိုက်ဆိုပါကျွန်တော်တို့ရခိုင်ပင်နယ်အတွင်းမှာမှုန်ငင်းဖြစ်ပွားမှုတွေစီးစစ်ရှိတဲ့အခါမှာရင်တိုင်းမှုတွေအတော်လေးများပါတယ်နောက်တစ်ခါရှိုင်းနှက်မှုလူတက်မှုဟိုမရိမှုဒီမှုတွေများပါတယ်ခိုင်ပြည်နယ်ထဲမှာကျန်တဲ့အခြားမှုတွေကတော့ရှိပေမဲ့နည်းပါပမာဏအားဖြင့်ဒီနယ်နဲ့နည်းပါအဒါတွေစစ်စစ်ကြည့်တဲ့အခါဒီမှုတွေကအဓိကဖြစ်ရတဲ့အကြောင်းရင်းဟာအရက်ဒေသတောက်စားမှုကြောင့်ဖြစ်တာနံပါတ်၁လာပြီးတော့တွေ့ရပါတယ်သူစဉ်တော့နံပါတ်၁အများဆုံးကတော့ကြောက်ဖြူမြို့နယ်ထဲမှာများပါကျန်တဲ့ကြောက်ဖြူပြည်တန်တွဲတောင်ကုန်းအစ်စ်တူရနံပါတ်၄လောက်ကိုလိုက်တယ်စစ်တူမျိုးတွေအခုပိုင်ပရီနေတော့အရာသောက်သုံးမှုနှုံမရွန်တာလာဆိုရယ်အရာရုံရှာခွန်လိုင်ဇွန်တီရှာပြီးထားတဲ့နေရာမှာမသမာမုန်တီရှိနေရတော့ဒီချွန်တီကိုဥပဒေရာစီဆိုင်အရေးယူပြီးဖို့လိုရဲလို့လေဒေသခံတွေကဆိုပါရယ်အရေးရုံးဝယ်ခွင့်လိုင်စင်ရှိတဲ့ဆိုင်တွေကလိုင်စင်ကြီးနင့်နေအောင်ပေးထားကြတယ်တော်တော်များပေးထားကြတယ်သိပါတယ်ရေရောင်းဝယ်လိုင်စင်ပေါ့အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာဘာဖြစ်နေလဲဆိုတော့တရားဥပဒေလိုက်နေတဲ့လူကနာဇီရန်ဖြစ်ဟိုဘုန်းကြီးတို့တရားနာပေါ့တရားရင်နာတယ်ပေါ့ဘုန်းကြီးတရားနာသွားမယ်လို့ပြောတာတရားရင်နာတယ်လို့ပြောတာတပည့်တော့လိုင်စင်အရက်ရောင်းမဲ့လိုင်စင်သွင်းထားရတဲ့ဆိုင်ရှိပါသူတို့လိုင်စင်လိုက်သွင်းထားဒါပေမဲ့လိုင်စင်မရှိပဲရောင်းနေတဲ့ဆိုင်ကလည်းအများကြီးပဲအဲ့တော့ဒီအရက်ကိုရက်ပြဿနာထိန်းသိမ်းဖို့တော့အဲ့ဒါလည်းလိုပါလိမ့်မယ်လိုင်စင်ရှိတဲ့ဆိုင်ဘယ်ဆိုင်လဲလိုင်စင်မရှိတဲ့ဆိုင်ဘယ်ဆိုင်လဲလိုင်စင်ရှိတဲ့ဆိုင်ဆိုတော့မရောစီနဲ့ပေါ့အဲ့လိုမျိုးတွေလုပ်ပြီးရင်တော့အဆင်ပြေပါလိမ့်မယ်လို့ကျွန်တော်အဲ့ဒါပြောချင်ပါတယ်
ရခိုင်ပြည်နယ်ထဲမှာအခုနောက်ပိုင်းလူငယ်လူရယ်ရှေတီးစော်အရသစာပရောစိတ်ကရော့မူရိုက်စီဝတ်တီကိုလည်းလူလောင်းတကူဝေယူသုံးဆွေးလို့ရာနေခဲ့တဲ့အတွက်ယင်တိုင်းမုန်တီခိုင်ရန်ဖိုက်ပေါ်မုန်တီနဲ့သရီဇာရီတာပိုင်းဆိုင်ရာတီပြားစီလာနေခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ရောက်ပိုင်းမူရိုက်စီဝတ်တီရောင်းရှားရနေရာတီကိုရေတဲဖွေးအနေနဲ့မသိလို့မဖဲစော်လား။ပြီးရောတော့လည်းမဖဲစော်လားဆိုပြီးကဒေသခံတွေကမိန့်ခွန်းထုံးနေခဲ့ပါရယ်။ရှဲပင်နေမှာပြုလို့ဖို့တာရောသားလူငယ်များညီလာခင်ကိုရခိုင်ပင်နေခြေကလူငယ်3500လောက်တာတော့ဖို့ရှိပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာတာရောသားလူငယ်များညီလာခင်ကိုရှဲပင်နေတောင်ပိုင်းလွိုင်းလွန်ခရိုင်ပေါလုံမြို့မှာဇူလိုင်လ20ခန္ဓာရာနေ့ကနေ30တရာနေ့အထိပြုလုပ်လောက်ဖို့စီစဉ်နေခဲ့ပါတယ်။ရောညီလာခင်ကိုရခိုင်ပင်နေခြေကရခိုင်လူငယ်တီနဲ့ရခိုင်မြို့နယ်ဇူဝံလူငယ်စုစုပေါင်း3500လောက်တာတော့ခဲ့ဖို့ဆိုဖိုက်ပါတယ်။ရောက်ပိုင်းတာတော့နိုင်ဖို့တော့ရခိုင်ပြည်နယ်မြို့နယ်တိုင်းကမြို့နယ်ကိုစလီတီအဖိုက်တာရောက်နိုင်ဖို့လူငယ်တီကိုအရေဖားလူမုံအဖွဲ့စီတီကရီရှေနေခဲ့ပြတ်ပြိုက်ပါရယ်ကျွန်တော်တို့နိုင်ငံမှာအခုသားတဲ့နိုင်ပေါ့ခေါက်စီတိုင်တိုင်းနေပြီကေဟိုဖဖမုံလေးကွေးမနာနေပြီကေမငွေမချင်းဖဏ္ဍာကိစ္စတီရောဒီအားလုံးတွေကျွန်တော်တို့တန်ရွန်သားအရေရာဒီအပေါ်မှာဖရီချွန်မုံနောက်ပြီကေအဖေမရာခိမုံခါမုံရပ်ပါအခရီဒီကောင်ဟိုဒီလောက်ထိနေပြီကေဟိုဖွေဖို့တော်မုံနောက်ကြရယ်ပြဒနာအမျိုးမျိုးနဲ့ကုလူနေရလို့ကျွန်တော်ယူဆရတယ်ဒီဘက်ဆိုကဒီကိစ္စသည်ရှင်းကိုအများကြီးလေးရီရှီဖရှင်ဘုတ်ကိစ္စဖိုက်တယ်ကျွန်တော်တို့ပြောတော့နဲရီရှီဖရှင်ဘုတ်ကိစ္စတစ်ခုမှာဒီလူငယ်တီအခင့်ငယ်တဲ့ဒီကော်ရီပြပါတယ်ဒီဘက်ဆိုကတရဝန်သားတင်းလူငယ်ရီနဲ့ပြတဲ့လူကဲဒီခါမှာတော့နေမိခဲ့ကျွန်တော်တို့အဖွေးစီတော်အများကြီးလုခဲ့တယ်ဒီလိုနဲ့ကျွန်တော်တို့ကတရဝန်သားဒီတရဝန်သားဒေတာသားမှာမှကျွန်တော်နေမိခဲ့ဒီဒေတာခင်ဌာနေတရဝန်သားပေါ့လေရောတရဝန်သားတီဖကလူငယ်တီဆိုရီမုံခင်စားရှာအမရွန်တဖို့ထားဒီချုံတိစုံနေပြီကေပေါင်မူကနေနေပိုက်တွေ့ရကျွန်တော်ကအခုလာတော့ဖို့လူငယ်တိစောရခိုင်ဒေတာတွန်းရေဖာဖွေးစတီမှာအမျိုးသားရင်းနဲ့နိုင်ငံရေးတီထီမှာထီထီဝွန်ဝွန်ဆောင်ရော့နေခဲ့တဲ့လူငယ်တိကိုရီရှေထားစော်လေးဖိုက်ပါရယ်ဆိုတော့ကျွန်တော်အဲကုလဘုဆိုတိုင်ယောသားညီနေရတိုင်ယောသားလူငယ်ညီနာခင်တခုကိုကျွန်တော်ကပေါင်လုံးမလို့ဖို့လို့ကျွန်တော်တို့ကတရားရယ်ကတရားတော့ကျွန်တော်ရခိုင်ဖွေးမှာရှိ immunity ကနောက်ပြီးတော့ရခိုင်မှာရှိကျွန်တော်မြို့နေစုတီကိုအောင်းလို့ကျွန်တော်ခေါ်မနာကိုစားပုတ်ရဲ့ဒူတီကိုအောင်းလို့ခေါ်မနာကျွန်တော်ကရမလောက်ဖို့အဲ့လာပါတော့ကျွန်တော်တို့ဒေတာ already ကျွန်တော်တို့ last ရှိကျွန်တော်တို့ခိုင်ပြန်ဖိုက်နေခဲ့တဲ့ already ကိုပေါ်နေပတ်နာတိ issue တိကိုကျွန်တော်များများကြီးတော့ပနာရမှာဆွေးနွေးလို့ပေါ့ဆိုရင်တော့ကျွန်တော်ရှိပါတယ်။ဒါပေမဲ့ဆိုကျွန်တော်က area တိကျွန်တော်တို့တိုင်းအောင်သားနဲ့ပတ်သက်လို့မြောက်ကြီးစကား process ဆိုဖိုက်နေရှိရယ်။ဆိုတော့တိုင်းအောင်သားပတ်သက်လို့မြောက်ကြီး process တွေမှာကျွန်တော်ကိုစားအနေနဲ့ pro ဖို့ဆိုလို့ရှိရယ်ကျွန်တော်မြောက်ကြီးကွန်ယူမိရယ်။အဲသူ့မဲ့တခါတော့လူတီတာအောက်ခွဲဆိုကြတဲ့တော့ကျွန်တော်အနေနဲ့တကယ့်ကိုသူ့ကိုလည်းဟို respect ပေးပါတယ်။အခုပြုလုပ်ဖို့ညီလာခင်ဆိုရီအနာခဲမှာမြန်မာနိုင်ငံတိုင်းရင်းသားဒေသအစီအစီကလူငယ်ရှိတီအတွက်အကျိုးတစုံတရာဖိုင်လာနိုင်ဖို့လို့လဲညီလာခင် primary season တွေလူတီကယုံကြည်နေခဲ့ပါတယ်။နေညီလာခင်ကိုတိုင်းရင်းသားဒေသအစီအစီမှာရှိခဲ့တဲ့လူငယ်အဖွဲ့ဝန်တီကဥဆောင်ကြောင်ပါဖို့ဆိုဖိုက်ပြခဲ့။ညီလာခင် primary ဖို့အတွက်2012ခုနှစ်ကနေ cruiser ခါခဲ့ဆိုဖိုက်တယ်လို့လဲသိရပါတယ်။တကုတ်တော်ဝန်ရစာအပွဲမှာရခိုင်ပင်နေထီကပရီနီအစွန်အမဲအများဆုံးရရှိခဲ့တဲ့ကျောင်းသူကျောင်းသား9ယောက်ကိုသွန်ဟာကင်လာရခိတအဖွဲ့ကထဲဆောင်းဂုဏ်ပေးလိုက်ပါတယ်။ဇူလိုင်လ6ခဏရနေ့နင်ခွန်ပိုင်းကစိုက်တွေမှုမှာရှိရွှေဂရုဏာခဲမမှာအခုပိုင်ဂုဏ်ပြုပေးလိုက်ဆိုပါ။အခုပိုင်ဂုဏ်ပြုဆိုမှာပရီနီအစွန်အမဲအများဆုံးပထမဆုရရကျောင်းသားကိုကျဲသုံးသိန်း၊ဒုတိယဆုကို2သိန်းခွဲ၊တတိယဆုကို2သိန်း၊စထုတ်ထားတဲ့ပြင်စမဆုကိုကျဲ1သိန်းခွဲစီရှိမွန်ပေးခဲ့ပါတယ်။ဒီဒီကရေကျွန်တော်ကျွန်တော်ရခိုင်ပြည်ကကျောက်သားရှိသည့်ဒီဂူသာကိုစားပဲစီပြည်ရခိုင်ပြည်ပညာရေးနေတဲ့ဆိုသည့်တစီလောက်မသားလာပဲစီဆိုရယ်စေကူရေချန်နယ်အပယ်ပုံကမြောက်လို့ပြဆိုကျွန်တော်ရခိုင်ပြည်ရခိုင်မျိုးပညာရေး normal လာဖို့ကျွန်တော် bright တပိုင်းကဇာတော့ဒီကိုညီပြရပါလိကျွန်တော်ဒီဇာတော့ဒီကိုညီပြနေပါလိကျွန်တော်တို့ဒီအကူညီကိုလိုရသည်ဆိုပြီးကျွန်တော်ဒီတန်းတဲ့တော့ကိုညီပြချင်ပါတယ်သောကဟကင်လာရာခိတာအဖွဲ့သောရခိုင်ပြည်နယ်ပညာရေးဖွံ့ဖြိုးတိုးတက်ဖို့အတွက်ပါဝင်ဆောင်ရွက်နေတဲ့လူမှုအဖွဲ့အစည်းတစ်ခုဖိုက်ပါရယ်တာကသဝန်ရဲ့စာမေးပွဲမှာရခိုင်ပြည်နယ်ထက်ခရောက်ပါတာဂုံထူရရှိရဲကြောင့်သူကြောင့်သားတယောက်စီကိုလည်းအမေရိကရဲ့ဘက်ကပြည်နယ်ဆိုရာအဖွဲ့ကကျဲသိမ့်20အထိရှိမွန်ပြီးခဲ့ပါရယ်မြန်မာနိုင်ငံသတင်းမီဒီယာကောင်စီ MPC ကရခိုင်ပြည်နယ်ထိမှဂဒူဒီကူဘီကကြောင်းတားနေကြရတဲ့ကြောင်းသူကြောင်းသားတီကိုအစိုက်ကအွန်ကြီးအလုံးတရာထောက်ပံ့ပေးလိုက်ပါရယ်မြန်မာနိုင်ငံသတင်းမီဒီယာကောင်စီ MPC အဖွဲ့ဝင်ဖိုက်တဲ့ဦးခိုင်မရဲကျော်ကိုတိုင်စိုက်တွေကိုလာတော့ပြီကဇူလိုင်လ15ရက်နေ့နင်းခွန်ပိုင်းကရခိုင်ပြည်နယ်ပညာရေးမှုန်းရုံးကနေတဆောင်းအခုပိုင်ထောက်ပံ့ပေးလိုက်ဆိုပါရခိုင်ပြည်နယ်ထိကဂဒိုးစားလေတီနဲ့ကူဘီကကြောင်းတားနေကြရတဲ့ကြောင်းသားကြောင်းသူရှေရိုဤအသားအန်ရီကိုတဖားတလဲကကာကွေရှွန်ရီရီရီရှာနဲ့ MPC ကတဲ့နိုင်သလောက်အခုပိုင်ထောက်ပံ့ပေးရစောလို့ဦးခိုင်မဲကျော်ကပြောပါရယ်။ဝါရခိုင်ပြည်နယ်ကလိုအပ်နေတဲ့ကျောင်းသားရှိတယ်ပါလေအထူးသဖြင့် reground ကို
long she dina, sally dina lana, chongdaning, she did or irrigation to the free bar. A shangaroga, anu, rakhine de brain, luma, she chong to chongadi, etwa, alundra, long of mobile, leather, or a tennis on valet, coronary, see, chong to chongadi, or a babega kakwena, or young to dance of free bar, yanadiga, pori brahma, prelahare, chongashi tilhar, napoima, a shandiko kuni period, when a kuni visa free bar, totally pori brahma, chong to go to the mall, rakhine brain, madondo, more, neradiga, chongashi digo. အတွက်လိုအပ်တဲ့အကူအညီပေးဖို့အတွက်ကျွန်တော်အကူအညီပေးစွာဖိတ်ပါတယ်အခုပိုင်းလာတော့ထောက်ပံ့ပြီးရဲမြန်မာနိုင်ငံသတော်မီဒီယာကောင်စီကိုကျောင်းသားကျောင်းသူတွေကိုစားကျေးဇူးတောင်းရဲလို့ရခိုင်ပြည်နယ်ပညာရေးမှူးကပြောပါတယ်ကျွန်တော်တို့ကကျောက်ဒီကရှုပ်ကူမရိတ်တန်းအစီအစီလာလာရဲလာလာရဲပဲဆိုတာအပေတက်ကေအော်ကြီးတီကိုကကျွန်တော်တို့အလူဖွေးစီနေနဲ့ပါကျွန်တော်တို့ပဲဟိုလုံလုံလောက်လောက်ဝေ
bay, lone lara city, regro lara city, the general cruiser of a man, not Lucian D. Golibe, or general Amrida, or Pecorne by general city dwelling. Mraishaw on ID Pomare, Rakhine Prene de da Thizima, Changa Lunga Shirizo, Taron and Tarogo, Godosa Lidina Kuke Brigade, Penya Lalu Thon Uningarabare, Yabai Kukening at Niama, Bosong Piri, Lugri, Season I Majarito, Aguna Pai, Changa Shiri, Athasi So Mundile Shinibare, Shandigo Nibi Kakuvo, so Shandigo General and Kotangi Kakuvo Lovare, Longa Sa Take on Ziga, Sajongari Jongade, Shidigo Nibige, they attack on GD Lona Larima through Wasambo, General Tekam Volore, Yan Apra. Sell lady go count on long go come on local over every car at the car over ways already. Ludi or Pobri Matana on general or send people over a young bank, Krodanka Mundigo, Sanadia, Lubi Mama de now and again ma de Ribin up at the day, Shiri Chonda de Shiri or Tabega, Colin and Wapribari, Yanigos and Eddie Janivig, Tasana Tamashi to Diga, Yanigos and Eddie Sandig, Lucra, Lubi Ropolo, Tonto, Common Volo Genova, Nolamba, Yungrebar. Brigade is when at Raningale, Rakhine Prene, Pongna Jemrune, Gango, Chiro Gane, Bull Ribron, Chiro Go, Kado Kubrig, Chowna Dade, Kado Sadi is in Nambu Kari at all. Chowtu Chowta Kanaya, the Sola Karabare. It is the reason at the North Anaga, Don's happy Rakhine season in Mabon Bissomade, E a season go, a peasant along Nini, Motor Kanana releasing Amline, Naza Kuna releasing Amlima Pomentolo Pinibare, Samuel Kishu Apigate, Mikapri do Nico Monomatigo, Chizu Amyagi Domare, not the way Ashe Mare, Brambigi Song Brigabame.